မင်္ဂလာပါရှင်။2021ခုနှစ်အောက်တိုဘာလ19ရက်နေ့ကြာသာပတေးနေ့ညနေခင်းတနင်္လာနေ့ကိုတင်ဆက်ပေးပါမယ်ရှင်။ကရင်ပြည်နယ်ရှိစစ်ကောင်စီတပ်ရဲ့ဆွဲတော်ကုန်းလက်နက်ကြီးဖြူဟာစစ်စခန်းကိုKNL ဥစားပေးရန်လိုအပ်ကြောင်းပအိုးအမျိုးသားများဖက်ဒရယ်ကောင်စီဥက္ကဋ္ဌခွန်မြင့်တွန်ကတတိပေးတိုက်တွန်းလိုက်တဲ့ဆိုတဲ့တဲ့တင်တဲ့အတူအခြားစိတ်ဝင်စားစရာနောက်ဆုံးရတဲ့တင်များကိုတင်ဆက်ပေးသွားပါမယ်ရှင်။ကရင်ပြည်နယ်မြောက်ရီမြို့နယ်၄ကီကော်မြို့တဲ့အနေရှိစစ်ကောင်စီတပ်ရဲ့ဆွဲတော်ကုန်းလက်နက်ကြီးဗျူဟာစစ်စခန်းကိုKNL ဥဆောင်နဲ့တော်လိုင်းရေးတပ်များယနေ့နနက်ပိုင်းတိုက်ခိုက
ဆွေတော်ကုန်းခရန်ဒူဘူဟာစခန်းကိုKNN၏ကော့ပရာစစ်တောင်းPDF ပူပေါင်းစစ်တောင်းများကတင်ပိုင်ရရှိကြောင်းလက်နက်ခရန်များတင်စီရရှိပြီးစစ်တောင်းဗန်များလည်းဖမ်းစီရရှိကြောင်းတင်းစီရရှိသောလက်နက်ခရန်များတွင်စစ်တောင်းဗန်များတရားနှစ်ဆယ်မမလက်နက်ကြီးများ 44ပြည့်ပူပေါင်းတက်သည့်ဒီမနက်9:00လောက်မှာတင်းစီရမိပြီးရန်သူတပ်မှ48လေးပြူဟာမူနဲ့အများစုစခန်းဆွန့်ထွက်ပြေးပါတယ်လက်တလောတရား20မှာမှာ.5အပါလက်နက်အများစုတင်းစီရမိထားပြီးရန်သူတုတ်ပန်းတချို့လည်းရရှိထားပါတယ်လို့တော်လိုင်းသတင်းရင်းမြစ်ကပြောပါတယ်ယနေ့တင်းပန်းရရှိတဲ့ဆွေတော်ကုန်းလက်နက်ကြီးပြူဟာစခန်းဟာပြည်သူများနေထိုင်တဲ့ခြေရွာများသို့လက်နက်ကြီးများဖြင့်အမြဲလိုလိုပစ်ခတ်နေတဲ့စစ်တပ်
ဒီနေ့ကတော့ဒီပိုင်းနိုင်ငံချင်းဖြစ်ကြောင်းတင်ပြရရှိပါတယ်ရှင် နောက်ထပ်သတင်းတစ်ပုဒ်အနေနဲ့အာဏာသိမ်းစစ်ကောင်စီကတော်လိုင်း၏အင်အားစုများအားနေမျိုးစုံဖြင့်တိုက်ရှို့မှုများလုပ်ဆောင်နေတဲ့အခြေအနေဖြစ်လို့ပုဂ္ဂိုလ်ရေးအကျိုးစီးပွားချက်တော်လိုင်း၏အကျိုးစီးပွားကိုဦးစားပေးရန်လိုအပ်ကြောင်းပအိုးအမျိုးသားများဖက်ဒရယ်ကောင်စီ ပအိုးအမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ်ပီအန်အန်အိုဥက္ကဋ္ဌခွန်မြင့်ထွန်းကယမန်နေ့တွင်ပီအန်အန်အိုအဖွဲ့တွင်အခြေအနေများနှင့်ပတ်သက်ပြီး၎င်းရဲ့သဘောထားရှင်းလင်းချက်ထုတ်ပြန်ရခြင်းနှင့်ပတ်သက်ပြီးယခုကဲ့သို့တိုက်တွန်းတတိပေးခဲ့ခြင်းဖြစ်တယ်လို့သိရှိရပါတယ်။ပီအန်အန်အိုဦးဆောင်နိုင်ရကအဖြစ်တာဝန်ယူခဲ့တဲ့ဗိုလ်မှူးကြီးခွန်အုပ်ကပီအန်အန်အိုအန်စီအေအက်စ်အမည်
ဒီနေ့ရက်တီကြားတဲ့အခါမှာ ပအိုးမျိုးသားလွတ်မြောက်မှုအတွက်တတိယတော်လှန်ရေးကိုအတူတကွထူထောင်ခဲ့ကြသူများအကြောင်းအပြန်အလှန်တန်ဖိုးထားမှုများလိုအပ်ကြောင်းလဲခွန်မြင့်ထွန်ကပြောပါတယ်။ခွန်မြင့်ထွန်ဟာပီအန်အယ်လိုဆုပ်ဖွဲ့ရာတွင်ပါဝင်ခဲ့ပြီးပီအန်အယ်လိုညီလာခံအဆက်ဆက်တွင်အထွေထွေအတွင်ရေးမှုဥက္ကဋ္ဌဒုတိယဥက္ကဋ္ဌတာဝန်တို့ကိုထမ်းဆောင်ခဲ့သူဖြစ်တယ်လို့သိရှိရပါတယ်။ဒါအပြင်ခွန်မြင့်ထွန်
ပြည်နယ်အနေဖြင့်ယခုနှစ်စံတွင်စစ်ကောင်စီကိုတော်လှန်နေတဲ့ပအဝမျိုးသားဖက်ထရယ်ကောင်စီ PNFC စုဖွဲ့ကဥက္ကဋ္ဌအဖြစ်တာဝန်ယူနေသူဖြစ်တယ်လို့သိရှိရပါတယ်။ PNLO、PNLA、NA片，一个日常对，浙江市和大概开门的不得病，来时奥克查波丘、昆都人啊，所说必定木面楼上开病。PNLO、NCAS国苏会个，奥克查党员个也有讲，伯母子看奥克个，今年开的路的是哑巴人，偷偷，阿婆的苏会木讲，伯母子看奥克个把稳，当五个，阿婆稳，大婆稳，片马偷白来讲，拉美尼拉开马，阿有看稳来讲，PNLO、PNLA个今年开的路的天也是巴的神。
နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မန္တလေးတိုင်းကြောက်စင်မြို့ကိုဖြတ်တန်းစစ်ဆင်နေတဲ့စော်ကြီးမြေရေမြင့်တက်ခဲ့မှုကြောင့်ရေကြီးနှမြုပ်မှုများဖြစ်ပေါ်ခဲ့တော်လဲကြောက်စဲဆင်ပွဲတော်ကိုယနေ့တွင်စေတန်းရက်ွယ်ရွှေတာလောင်းတောင်ချေရွှေမော်ကျော်ဖျားအနီးရှိဆင်ပြိုင်ကွင်းမှာကျင်းပလျက်ရှိကြောင်းဒေသခံများထံမှသိရရှိပါရစေ။ရခုနှစ်ဆင်ပြိုင်ပွဲတွင်တိုင်းခုံတေရွှေတာလောင်းတောင်ချ
ကျောင်းလေးမျက်နာဖျားကွင်းတို့မှာဝင်ရောက်ရှင်ပြိုင်ကြရပြီးရိုးရာအငယ်တန်းတွင်ပိုကေခစ်တက်မှန်ရိုးရာအခြေတန်းတွင်ပထမမြိုင်မြန်ဆိုင်စာနီမြက်ကုံရောင်ဟောကျဲစင်တွင်တားစော်ကြီးတွေးရွှေဝါဦးတဘာဝစင်တွင်ပန်ကရုဏာရှင်စုစုပေါင်း၁၀စီးတာပါဝင်ရှင်ပြိုင်နိုင်ကြောင်းသိရှိရပါတယ်။ကျောက်စေတားမှန်ရင်စင်နဲ့ခွဲခြားလို့မရဘူးဆိုတာမျိုးအထိဖြစ်နေပေမဲ့အခုလိုအချိန်အခါမှာစင်ပွဲက
ဒီလိုတာကလည်းဒီလာထဲမှာဆိုတော့တော်တော်များများအဆင်မပြေကြဘူးအခုပြိုင်ကြတဲ့သူတွေကလည်းစိတ်ရင်းအမှန်နဲ့ဝင်ပြိုင်နေသူအတော်နဲ့တော်ကိုတတိထားမိတယ်ပြီးတော့ဆင်အကောင်ကြီးလည်းတော်တော်ကြီးကိုနှဲသွားတယ်လို့ကျောက်ဆယ်မြို့ခံတအူးကပြောပါတယ် ကျောက်ဆယ်စင်ပွဲတော်ကိုနှစ်ထောင်စကုခုနှစ်ကနောက်ဆုံးကျင်းပခဲ့ပြီးကိုဗစ်ကပ်ရောဂါဖြစ်ပွားမှုနဲ့ဆက်အာဏာသိမ်းမှုများကြောင့်ကျင်းပနိုင်ခဲ့ခြင်းမရှိဘဲ2022ခုနှစ်တွင်စစ်ကောင်စီလာအောက်ခံမန္တလေးတိုင်းအစိုးရအဖွဲ့ရဲ့ညွှန်ကြားချက်ဖြင့်ကျောက်ဆယ်ခရိုင်အထွေထွေအုပ်ချုပ်ရေးဦးစီးဌာနမှဖိအားပေးကာပွဲတော်ရမဟုတ်တဲ့တရားမုံးလာမှာလုံခြုံရေးအပြည့်နဲ့ကျင်းပခ
ရှိတဲ့ရွှေတောင်လျောင်းစီတီတော်ကိုစွန်းတော်ကြီးကတ်လူပူဇော်ပြီးအတိတ်တန်ဖြင့်ဗုဒ္ဓမြတ်ဆွေတော်တင်ဆောင်ခဲ့တဲ့ဆေမယန်တာကိုပါအမတ်တရားရှိစေရန်အတွက်ဖျားတွင်မုတ်စင်ရုပ်ကလေးများပြုလုပ်ကလူရန်ပူဇော်ခဲ့ရမှာအစပြုလို့ယနေ့အချိန်အထိဆင်ပွဲတော်ကိုကျင်းပနေခြင်းဖြစ်တယ်လို့တင်ရရှိပါရစေ။ Now that the end of all in it, Chimpy net and a lamb you think I wear drink, Chimpy don't let you boom to query taker, Chinka quay the quay, CDF, Tandalan, Siusito Abawin, they song to Nasani Vashi below, Chim you da Tamaro, CNE Yashi the Utama, the Tanyashi Barishim. How come you in it, Tandalanja, outdoor Wala Sachayan eighty, Taiwari Pintanibi, Dealing Operation 4, Satin Tosis and Taikai Nide Chingani, Leshi Achayati, Chinto Langi Taquari Baga, Naseni Bati Song Kerelu, Chim Yuta Tamro, CNE Ga, Poji, Tan Lon Tama, Tishia Barim, Tanalam Yutin Taiwega, Nidain Taiwari, Pintani, Amyan Luni Babo, Sigansi Sakanga, Nani Abe Janore, Pisa Yara Lemiari, Dealing Operation Ga, CDF Tandalan, Si Uzito Abawin, Chazong to Naseni Balao Shibarelu, Boji Tan Longa Piobari. Taabian Chinto Langi the Query Baga, Naseni Balao Le, Tayaya Kerelu, Duga Subari. Bigger out of Wala Saniyaniga, Tandalan Mutain Taiwe, Shiran Taniyama, Sekansi Tasweet Hare, Amuda Democracy Apuejo, NLD Yongo, Taikai Bu Piani Jama, Sekansi Baga, Pika Mujang, CDF Tandalan, Si Uzito, Saline Ransel, Tisong Kerelo, Tishia Bari, Sulaila Nasaniyaniga Sabi, Haka Munene, Tanala Munega, Sikansi Tadigo, Dealing Operation 4 Pien, Chento Langi Bubam Tadiga, Tosis and Taikai Nidelo, Tishia Bari, Autovala Panayan in Yeni Baima, Tanala Muboga, Tamawayama Ben, CB Ma, Tasweet Hare, Sikansi Tadigo, CDF Tandala Bawin, Chempi Tolangi Bubam Tadiga, Bubam Tainpai Kerelo, Tishia Bari, August long, I and Egale, Tandalan Muboga, Sigansi, Kalea, Nea Tausako Sakango, Chimpy Gansi, the Puerwini, Dame by Kebby, Sigansi Bagale, Hakane, Tandalan Jaga, Lelo Layare Sakani, Bianle Yayu Naibodre, Auto Wala Salianiga Sabi, Bianle Tosis and Idelu, Dirakam Yatama, the Dayashi Variation. Now that the end of all Nene, Maguira and Pacogu Mildre, a jampas daga, Bokalika, Kayitwaka, see, the Yajogu Chorswega, Palmuneshi, Pusoti, Giamiani, Sisakam Yadu, Sheka Boyan Pinsani Dang, Chorswek and Hayare, Gabang Shemyatama, the Dayashi Varishim, Yaku Autobala Zambai Masa Demi, Sekansi Damyaga, Sisi Gamia, Mu Wemyadu, Bokalika, Kayita, then Gamyago, Palmune do, Jacobo Yadre, Mepimani, Lai Bayame Lusuga, Chosway Tempebi, Jenny Autobala Sakonianine, Manepian, Autobala Sashianido Dream,
ကာရမားတွေကတော့အခုထိပြန်မလွတ်သေးဘူးအကြမ်းဖက်စစ်ကောင်စီတပ်ကပြည်သူကားများကိုခုရုံးလှုပ်ပြီးပေါင်းမြို့နယ်ကပြူရွာတွေကိုရဲခါပို့ဆောင်နိုင်ဖို့ပြင်ဆင်နေတာဖြစ်ပါတယ်ပေါင်းမြို့နယ်ပြူရွာတွေနဲ့စစ်စခန်းတွေကိုမြေပြင်ကနေရဲခါမပို့နိုင်တာအတော်ကြာပြီဗျအခုမှပြန်လဲပြင်ဆင်လာတာရှင်တန်းလုံးချုံရဲ့အတွက်စစ်တပ်ကရဟတ်ရင်နဲ့လေကြောင်းကိုပါအသုံးပြုမယ်လို့တည်ထားရပါတယ်ဗျလို
ကျွန်တော်တို့ရဲ့ဝင်ရန်လိုက်ပါကြမည်ဖြစ်ပြီးချောဆွဲထားတဲ့ကားများကိုငွေကြေးပေးခြင်းမရှိဘဲအတင်းအကျပ်60တုံးစီကိုစိုက်ခိုင်းကလိုက်ပါပို့ဆောင်ခိုင်းခြင်းဖြစ်ကြောင်းလမ်းခရီးတွင်မိုင်းဆွဲခံရခြင်းတို့မဟုတ်ပြစ်ခတ်ခံရခြင်းများဖြစ်ပေါ်ပါကစစ်တပ်ကတာဝန်မယူဘဲမိမိရဲ့လုံခြုံရေးမိမိဘာသာဂရုစိုက်ရမယ်လို့မှာကြားနေကြောင်းတင်ပြရရှိပါတယ်ရှင် နောက်ထပ်တဲ့တင်တဲ့ပုံအနေနဲ့စကိုင်းတိုင်းဘုဒ္ဓလင်မြို့နယ်စီပါရွာကိုစစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာပြီးရွာလုံးကျွတ်မီးတင်ရှို့နေကြောင်းဒေသခံတရင်းရင်းမြစ်များထံမှတင်ရရှိပါတယ်ရှင်။ယနေ့အောက်တိုဘာလ18ရက်နေ့နနက်9:00ချိန်မှစတင်ကဘုဒ္ဓလင်မြို့နယ်စီပါကြီးရွာကိုစစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးနေခြင်းဖြစ်ပြီးအဆိုပါစစ်ကြောင်းမှာမုံရွာအခြေစိုက်အနောက်မြောက်တ
ကျေးရွာကိုမိရှိုးဖြက်စီခြင်းဖြစ်ကြောင်းသိရှိရပါတယ်စစ်ကောင်စီတပ်ရဲ့စစ်ကြောင်းထိုးဝင်ရောက်နေမှုကြောင့်ဗုဒ္ဓလင်မြို့နယ်မြောက်ချမ်းနယ်အနောက်မြောက်ချမ်းကျေးရွာများမှာပြည်သူများထွက်ပြေးတိမ်းရှောင်နေရကြောင်းစစ်တပ်ကစစ်ကြောင်းထိုးဝင်ရောက်တဲ့ကျေးရွာများသို့ဖုန်းလိုင်းများဖြတ်တောက်ထားကြောင်းသိရှိရပါတယ်ဒါအပြင်ဗုဒ္ဓလင်မြို့နယ်အတွင်းသို့စစ်ကြောင်းထိုးနေတဲ့စစ်ကောင်စ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ရှင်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 ဒီနေ့ကတော့ဒီကနေ့ပဲ
Now that the end of all Nine, Sagana Shibum Yune, Mianjin Pusoti Jiwashi, Sagansi at Hang Sakanha, Tolani the Puemiaga, Wayao Taikaya, Napati Gai Mushi Jam, the Nayashi Varishim, Autovala Sangayani, Yeni Tana Kama Satina, Mianjin Pusoti Yuasakanha, Tolani the Puemiaga, Satin Taika Ketchin Pedelu, Dishiabari, Tona, Jiwa Dunshi, Sagansi Dagali, Pianle Pikaya, Tanai Joja Taiwe Pipakajam, A few young Pidu Gagway, a poye, Tawin Shidu Tama, Dishi Yabari, a sova taiwe drain, second seat at Tanga Uti Songa, say Ujo Tanayashi Ketam, Tolani the Puemia Pagale, Jebonga U Tanayashi Ketam, Dishi Yabari, Lena Gamia Babu, a beta day nine at Chi Niti Miauke Babu, Quaiting Jarayo, Jebori Tigai Dayo Jang, Pianso Quake Yada Balu, a few young Pidu Gagway, a poye, Tawin Shidu Gabio Bari. Mianjin Pusoti Yuado, Siku Dwame, Payan Pusoti Yuama, Seo Sugole, Drone Pier Bondi Mia Jeta Taikai Kayam, Siku Mawen I Nobe, Leneti Mia Pieta, Pika Taikai Kayam, Tolani the Quemiata Ma, Dishia Bari, Asobasis and Ego, Dibayim Yone Bagapa, Gwen Gidri, Shibum Yone Bagapa, BDO Taikai Yepwe, Mione BDO Drone Apwe, Dine Ne Bagapa, Dine Don Bagapa, Dine Nga Bagapa, Nyang U Bagapa, Kalongji Fit Wind Drone Away, Amen Fit Wind Drone Away, IC Fit Wind Drone Away, Aluni Nao Fit Wind Drone Away Name, Name Yikan Bagapa Miaga, Bubang Taikai Kejang Dishi Yabari. Sekang Zitane, Pusoti Miata Sweet Hare, Mianjin Pusoti Yago, Natana Satong Kune Malagale Taikai Kaya, Pusoti Mita Suen, Chase Wenjin, Pansi Yami Keburelo Dishi Yabari. Dodo, ကျခုနှစ်ဆက်မိုင်းတွင်စစ်ကောင်စီတပ်ကမြင်းချင်းပြူရွာမှာပြန်လည်တပ်ဆွဲခဲ့လို့တောင်းလိုင်းတပ်ဖွဲ့များကတုံးချိန်ထက်မနည်းထပ်မံတိုက်ခိုက်ခဲ့တည်တယ်လို့တတင်းရရှိပါတယ်ရှင်။2021ခုနှစ်တကောင်စီရင်ကောက်ယူမှုကို
စက်ကောင်စီကစစ်တပ်ရဲလုံးချုပ်ရေးအဖြစ်နဲ့ရှက်ွက်ကြီးရွာများရှိနေအိမ်များသို့တိုင်အိမ်တပ်တအိမ်စင်ကောက်ယူခဲ့ခြင်းဖြစ်ပြီးနိုင်ငံတော်ဝန်တကောင်စင်ကောက်ယူမှုအားစင်ရင်စစ်စင်ရင်ကောက်စုစုပေါင်း၄000ထောင်ခန့်အသုံးပြုကောက်ယူခဲ့ကြောင်းစက်ကောင်စီကထုတ်ပြန်ထားတယ်လို့သိရှိရပါတယ်။ တကောင်စင်ကိုအိမ်အောင်စုမေကွန်ပုံစံအတွက်မေကွန်68ခုအဖွဲ့အစည်းမေကွန်ပုံစံအတွက်မေကွန်17ခုနဲ့တအိမ်တက်တအိမ်စင်စနစ်နဲ့စနစ်တကျောက်ယူခဲ့တယ်လို့စစ်ကောင်စီကဆိုပါတယ်။တကောင်စင်ကောက်ယူရရဲ့ကိုရေးကိုသားအချက်လက်တွေကိုထုတ်ပြန်ပြသထားတဲ့တကောင်စင်ဥပဒေနဲ့အညီအကာအကွယ်ပေးထားတယ်လို့ပြည်သူတွေရဲ့ဖြေကြားချက်တွေနဲ့အချက်လက်တွေကိုလည်းလုံခြုံစိတ်ချမှုရှိစေဖို့နဲ့ လိုက်တဲ့ခံမှန်းမှုတွေမရှိစေဖို့အတွက်အထူးအလေးထားဆောင်ရွက်ခဲ့တယ်လို့လည်းအကြံဖက်စစ်ကောင်စီကကြေညာခဲ့တယ်လို့သတင်းရရှိပါတယ်ရှင်။